ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထိုင်းထာထိုင်မဲ့ချန်တရားနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါရရှင်။ဒီနေ့မှလေစာရေးသူမင်းသက်ထရဲ့တိုင်းလောကရဲ့ဌာနကြီးအပိုင်း51ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ရဲရက်ကဒီလိုပြားများနေစင်ပါပဲ။အခန်းတကားခောက်တန်ထွက်ပေါ်လာတယ်။အဲ့ဒီတကားခောက်တန်ကြောင့်အတွဲလုံနေတဲ့ရဲရက်ကခန္ဓာကိုယ်တစ်ချက်တုန်ခါသွားတယ်။အဲ့ဒီနောက်မှာဖဖို့ပြန်လာပြီတဲ့နဲ့ရဲရက်ကအတွင်းနဲ့ဝမ်းသာပျော်ရွှင်သွားတယ်။သူမကချက်ချင်းထန်ရာကထပြီးအခန်းတကားကိုပြေးဖွင့်ပေးလိုက်ပါတယ်။ဒီလိုနဲ့ရဲရက်ကတကားခောက်သူကိုတွေ့မြင်ရတာနဲ့ဖရဲရက်ရဲ့နှုတ်ဆက်စကားကတဝက်တပြန့်နဲ့ရက်တန်သွားတယ်။အဲ့ဒီလူကသူမရဲ့လေလိုက်လော်ဝါအဖိုးအိုမဟုတ်ပါ။အဲ့ဒီအချိန်မှာပဲအဲ့ဒီလူရဲ့လက်တစ်ဖက်ကကလည်းလည်းမြန်စွာလှူရှားသွားပါ၏အဲ့ဒီကရဲရဲကသူမစီကိုအမောအမွားလိုအခိုးငွေလိုဖြူဖြူအရာတချို့လွင့်ပြန်လာတာကိုတွေ့လိုက်ရတယ်အဲ့ဒီလူကရဲရဲကိုအလင့်ငိုက်ဖမ်းပြီးတော့လောက်ကျန်တိုက်ခိုက်လိုက်တာဖြစ်ပါ၏လုံးဝမျောလင့်မထားတဲ့ဖြစ်ရမို့ရဲရဲကရှောက်တဲချိန်မရခဲ့ပါအဲ့ဒီလူပြစ်လွတ်လိုက်တယ်အချို့ရအမောအမွားလိုအခိုးငွေတွေကရဲရဲကိုမေ့မြောသွားစီပြီးကြမ်းမြင်မှခွေခေါက်လဲကျသွားပါ၏။ဒါပေမဲ့ရဲရဲသတိမမေ့ခင်ခဏတာအချိန်လေးမှာရဲရဲရဲ့မျက်ဝန်းတွေမှာထိတ်လန့်ဟန်အမူအရာတွေကပေါ်ပေါက်သွားတယ်။မှန်ပါတယ်။ရဲရဲကိုအလင့်ငိုက်ဖမ်းဆီးသူကဖြူမဲညီနောင်ကိုတောင်ပိုင်းဓာဝေစာခိုင်းကိုခေါ်ဆောင်သွားပြီးတောင်ပိုင်းဓာဝေစာခိုင်းကလူပဲဖြစ်ပါ၏။အဲ့ဒီနောက်ရဲရဲကအဖိုးဖြစ်သူအတွက်စိုးရိမ်စိတ်နဲ့တကွာတတိလည်လဲကျသွားပါ၏ဒါဆိုသူတို့ဒီကိုရောက်လာကြပြီပေါ့မောင်ဖန်းဖန်ရဲ့ဝမ်းသာအားရရေရွတ်တန်ကထွက်ပေါ်လာ၏အဲ့ဒီအခန်းပြင်ကတောင်ပိုင်းဓာဝေစာခိုင်းသားကခေါင်းငုတ်လျက်နဲ့ပဲဟုတ်ပါတယ်တခင်မတခင်ကြီးကသုံးပွဲဆိုင်အဖွဲ့မှာအရေးကြီးတဲ့ကိစ္စရက်တွေရှိလို့ကိုယ်တိုင်လာရောက်တည်မပေးနိုင်တာခွလုတ်ပေးပါလို့အမစကားဆိုလိုက်ပါသည်ဒီလိုရိုကျိုးစွာတုတ်ပြန်စကားဆိုလိုက်ပါသည်မုံဖန်းဖန်ကတစ်ချက်ပြုံးပြီးလောက်စီယာရှိတာကိုသာဖြောင်းဖြောင်းလုတ်ပါလို့အကိုဘူးရဲ့ကိုပြန်ပြောလိုက်ပါဟုတ်ကဲ့တခင်မတောင်ပိုင်းဓာဝိဇာခိုင်းတာကခေါင်းတစ်ချက်နဲ့တုတ်ပြန်လိုက်ပါသည်ဝင်းသွားလို့ရပြီဒီလိုထပ်မံစကားဆိုလိုက်သည်ဟုတ်ကဲ့တခင်မတောင်ပိုင်းဓာဝိစာခိုင်းသားကတုတ်ပြန်စကားဆိုပြီးအယိုးသေးတစ်ချက်ပြုတ်ပြီးတော့အခန်းရှိကထွက်ခွာသွားပါ रे မောင်ဖန်းဖန်ကလှူရှားနေတဲ့စိတ်နဲ့အခန်းထဲမှာကြံ့နေရစ်ပါ रे သူကငါသမီးလေးပဲဖြစ်မှာပါမောင်ဖန်းဖန်ကတကိုယ်လေးရေရွတ်မိလိုက်ပါ रे အဲ့ဒီနောက်မှာလွန်းဆန်းလွန်းကျုံမောင်ဖန်းဖန်ကအတံပြုတ်လိုက်တယ်အဲ့ဒီအခါသူမရဲ့အခန်းရှိကိုဝေါ်ရင်ထန်နေအရေးမဲ့ကျေးရွာကလူငယ်လေးယောက်ကချက်ချင်းရောက်ရှိလာကြတယ်။အဲဒီနောက်ချက်ချင်းဆိုသူတို့ပဲတောင်ပိုင်းဓာဝေစာခိုင်ရဲ့ဌာနချုပ်အတွင်းကပြင်ပကိုဝေါ်ရင်တစဉ်ထွက်ခွာသွားပါတယ်။တောင်ပိုင်းဓာဝေစာခိုင်ရဲ့ဌာနချုပ်ရှိကိုအဖိုးတို့တယောက်ခြေချရောက်ရှိလာခဲ့ပါတယ်။ရဲရဲရဲ့အဖိုးလေလိုင်းနဝအဖိုးအိုပဲဖြစ်ပါတယ်။ရဲရဲတွေးထင်တဲ့အတိုင်းပါပဲသူကဘလုံးနဲ့ဆောင်းရှင်တို့အကြောင်းစုံစမ်းဖို့တောင်ပိုင်းဓာဝိစာခိုင်းစီကိုရောက်ရှိလာခဲ့တာဖြစ်ပါတယ်ဘလုံးနဲ့ဆောင်းရှင်ကလမ်းမင်းကလေးရဲ့နောက်ကိုထက်ချက်မကွာလိုက်နေသူတွေဖြစ်ပြီးအခုချိန်မှာသူတို့ကလမ်းမင်းကလေးရှိနေတဲ့တောင်ပိုင်းဓာဝိစာခိုင်းရဲ့နင်းမြေအတွဲမှာရောက်ရှိနေမယ်လို့လေလိုင်းလဝအဖိုးဟုကခန့်မှန်းထားတယ်မဟုတ်ပါလားတောင်ပိုင်းဓာဝေစာခိုင်းနဲ့မနီမဝေရောက်တော့လေလိုင်းလဝအဖိုးကပတ်ဝန်းကျင်ကိုတစ်ချက်အကဲခတ်ကြည့်လိုက်တယ်။အဲ့ဒီအခါသူ့ရဲ့မြင်ကွင်းထဲကိုလူငယ်လေးယောက်ထန်းလာတဲ့ဝေါ်ရင်တစီဝင်ရောက်လာတယ်။တိုင်းလောကမှာနာမည်ကြီးနေတယ်။အရေးမဲ့ကြီးရွာကဝေါ်ရင်ဖြစ်ကြောင်းလေလိုင်းလဝအဖိုးကိုရိတ်မိလိုက်တယ်။ဒီမှာပဲလေလိုင်းလဝအဖိုးကိုရဲ့ရှင်နဲ့မကျင်တဲ့စိတ်တစ်ခုကဝင်ရောက်လာတယ်။ရဲရဲနဲ့ပတ်သက်လို့ဖြစ်ပါတယ်အရေးမဲ့ရွာက
ရဲရဲကိုအတုံးမကြရီအတုမဲ့ဓာတိုင်းချမ်းကြီးကိုလောက်ကျန်ဆက်လန်းထွင်ပေးပြီးလောဘသာတိုင်းလောကသားတွေနဲ့ကြောက်တုံးဖို့တိုက်ပေးခဲ့တယ်လို့သူတန်တရားဝင်မိရင်မဟုတ်ပါလားလေလိုက်လောက်ပါအဖို့တွေးတောနေစေမှာပဲလေမြန်လာတဲ့ဝန်ရင်ကသူ့နားကိုရောက်ရှိလာခဲ့တယ်ရက်လိုက်စမ်းလေလိုက်လောက်ပါအဖို့ကရှေ့ရှေ့ဝဲဝဲစဉ်းစားခြင်းမပြုဘဲဟန်တားကံပြုတ်ပြီးတော့ဝါရင်ရှိမှလမ်းပိတ်ရလိုက်တယ်။ဒီမှာပဲလေလိုက်လောက်ဝါအဖို့ကသူ့ရဲ့အတွင်းအားကိုအသုံးပြုလိုက်တာနဲ့လွင်ဆန်းတဲ့လွင်ကျုံတို့ကရှေ့ဆက်မတုံးနိုင်ပဲရပ်တန့်နေကြတယ်။ဒါပေမဲ့လွင်ဆန်းကအဖို့ကြီးမသိချင်ရှေ့ကဖိဒေလုံမကြောက်မရွံ့အုံကားလိုက်ပါတယ်။လေလိုက်လောက်ဝါအဖို့ကသူ့ရဲ့အတွင်းအားအရှိန်ကိုရော့ချခြင်းမပြုဘဲငါနေတို့ကိုမေးစရာရှိတယ်။ဒီလိုသူ့လိုရင်းကိုသာပြောလိုက်ပါရင်အဲ့ဒီကလွင်ဆန်းကအဖိုးကြီးရှင်းသိချင်တာလားဒီလိုခက်မှန်မှမေးလိုက်ပါရင်လွင်ဆန်းရဲ့စကားကြောင့်လေလိုက်လောင်ဝအဖိုးကတစ်ချက်ပြုံးမိသွားတယ်ညတို့ကငါ့ကိုတတ်နိုင်လို့လားလေလိုက်လောင်ဝအဖိုးကပတိတိတုတ်ပြန်ပြုံးလိုက်တယ်လွင်ဆန်းကဒေါသချောင်းချောင်းထွက်သွားတယ်အဲ့ဒီအချိန်မှာလေလိုက်လောက်ဝအဖိုးကနင်တို့ငါမြေးမှရဲအုံကိုဘာကြောင့်ဒုက္ခပေးခဲ့ကြတာလဲဒီလိုအေးဆက်ဆက်မေးလိုက်ပါရင်အဲ့ဒီအချိန်မှာဝေါ်ရင်အတွင်းကမုံဖမ်းဖန်ကစိတ်မရှိနိုင်တော့ပါသူမကသူမရဲ့တမီးလိုအထင်ရှိနေတဲ့ယေစုဟာကိုတွေးကျင်စိတ်တို့ကထိန်းချုပ်မရအောင်ဖြစ်ပေါ်နေတယ်မဟုတ်ပါလားဒါကြောင့်သူမကကျမရှိအောင်မတက်ချင်ဘူးကျမကတည်တင့်တည်ထက်တဲ့လူတွေပဲတတ်တာဒီလိုအေးဆက်ဆက်ပြောလိုက်ပါတယ်အဲ့ဒီအခါလေလိုက်လောက်ဝအဖိုးကသဘောကျဟန်နဲ့တဟာဟာရေမောလိုက်တယ်ငါနေတို့ကိုဟန်တားလိုက်တဲ့အခါနေတို့ကိုမကြောက်လို့ဆိုတာနေတို့တိတဲ့နေရှင်ကျမဖိအားလာမပေးနဲ့ဝေါ်ရင်တွင်ကမုံဖမ်းဖန်ရဲ့စကားကံကအေးဆက်တင်းမာလာတယ်လေလိုက်လောက်ဝအဖိုးကလည်းအမှုမထားဟန်နဲ့ဝေါ်ရင်တွင်စူးစိုက်ကြည့်ပြီးနေတော့ငါနောက်ကိုလှည့်ပြီးရဲအော်ကိုတောင်းပန်စကားဆိုပေးရမယ်မဟုတ်ရင်နေတော့ဒီနေရာကထွက်သွားလို့ရမယ်မထင်နဲ့ဒီလိုပြတ်သားစွာဆုံးဖြတ်ထားဟန်နဲ့ပြောလိုက်ပါရီအဲ့ဒီကမုံဖမ်းဖန်ကအပေါ်စကားမဆိုတော့ပါဝေါ်ရင်ကိုအောက်ချလိုက်ဒီလိုဝေါ်ရင်ထံလူငယ်တွေကိုစကားဆိုလိုက်တယ်အဲ့ဒီကဝေါ်ရင်ထံလူငယ်တွေကအခင်မအဖြစ်တည်းသဘောကိုတွက်မိပြီးဝေါ်ရင်ကိုအောက်ချပြီးဝေါ်ရင်ရဲ့နောက်မှာနေရာယူလိုက်ပါတယ်မုံဖမ်းဖန်ကလေလိုက်လောက်ဝအဖိုးကိုရင်းစားတက်ခတ်ဖို့ဆုံးဖြတ်လိုက်ပါပြီလေလိုက်လောက်ဝအဖိုးကလည်းမဲပြုံးတစ်ချက်ပြုံးပြီးတော့တိုင်းလောကမှာနေရဲ့အရှိန်မဲ့ဓာပြန်တွေကိုရှောင်နေတယ်လို့မရှိဘူးလို့နာမည်ကြီးတယ်ဒီသတင်းစကားမမမယ်ငါလည်းစမ်းသက်ကြည့်ရတာပေါ့တောက်တဲ့သတင်းဖွဲ့ရဲ့အဆိုအရတိုင်းလောကရဲ့အဆက်မြင့်တိုင်းသမား33ယောက်နဲ့အဆက်လွန်တိုင်းသမား3ယောက်တို့ကမောင်ဖမ်းဖန်ရဲ့အရေးမဲ့ဓာပြန်ပြစ်ချက်တွေကိုမရှောင်တိုင်းနိုင်ခဲ့ကြပါအရေးမဲ့ဓာပြန်ရဲ့စက်ကွင်းအောင်မှာမရှိမလအသက်ပေးဆက်သိမ်းခဲ့ရတယ်အခုတိုင်းလောကရဲ့တဲ့မင်းလဝါဘွက်ခံအဆက်လွန်ဝါရဲ့တိုင်းပြည်သားရှင်လေလိုက်လဝါအဖိုးဦးကလည်းမောင်ဖမ်းဖန်ရဲ့အရှိမေဓာပြန်တွေကိုရင်းဆိုင်ကာကွယ်နိုင်ပါမလားအချိန်တွေကစိတ်ဝင်စားဝယ်ကောင်းလာပါတယ်အဲ့ဒီအချိန်မှာပဲဝေါ်ရင်တွင်ကဓာပြန်နှစင်ထွက်ပေါ်လာတယ်ဓာပြန်နှစင်ကလုံစွာလင်းပြန်တဲ့အချိန်နဲ့အာမန်ပါလာကြောင်းလေလိုက်လောက်ဝအဖို့ကိုရိတ်မိလိုက်တယ်တိုင်းလောကရဲ့အရှိမေကျေးရွာအရှိမေဓာပြန်တွေကအချောင်တက်တဲ့နာမည်ကြီးနေခြင်းမဖြစ်နိုင်ပါဒါကြောင့်လေလိုက်လောက်ဝအဖိုးကအရှိမေဓာပြန်တွေကိုပေါ့ပေါ့တန်တဲ့သဘောမထားမှုပဲလက်နှစ်ဖက်မှာတွင်းအားကိုအပြည့်အဝစူးစီးပြီးတော့ခုခံကာကွယ်လိုက်ပါတယ်လေလိုက်လောက်ဝကအတွင်းအားကိုအခြေခံလုံးနဲ့တိုင်းပြည်သားတရက်ဖြစ်ပါတယ်ဘလူးနတ်တန်စင်ကကျက်စားကိုအသုံးပြုပြီးတော့ကြွကျင်သလိုတိုက်ခတ်ရတဲ့ပညာရဖြစ်ပြီးလေလိုက်လောက်ဝပညာရကတော့လက်နှစ်ဖက်ကိုလိုသလိုအသုံးပြုတိုက်ခိုက်နိုင်တယ်လက်နမဲ့ပညာရက်ဖြစ်ပါရည်ဒီမှာလေလိုက်လောက်ဝအဖိုးကဘလုံးနှစ်ဆောင်ရှင်နဲ့ဝါပိုရင့်တာနဲ့
သူ့ရဲ့အတွင်းအားကဘလုံးနဲ့ဆောင်းရှင်နဲ့ကျဲတကုံမိစားတို့ချာမှာတည်ရှိနေပါတယ်။လေလိုက်လက်ဝါဖိုးရဲ့ပြဲထန်လာတဲ့အတွင်းအားခုခံမှုကြောင့်အရှိန်မဲ့ဓာပြန်တဲ့လက်ကသူ့နဲ့လေးပေကွာကရှေ့ဆက်မတုံးနိုင်ပဲရပ်တန့်သွားတယ်။ဒါပေမဲ့အရှိန်မဲ့ဓာပြန်တဲ့လက်ကလေလံအတွင်းအားတွန်းကန်မှုကြောင့်အောက်ကိုပြုတ်ကျသွားခြင်းမရှိသလိုဘေးကိုလည်းလွှဲဖယ်သွားခြင်းမရှိပါလေလံအတွင်းအားကိုချေဖြတ်ပြီးတိုးဝင်ထိုးဖောက်ဖို့စူးစမ်းနေစေဖြစ်ပါ रे ဟင်သူ့ရဲ့အတွင်းအားကငါ့ထက်တိုင်သားပြီငါအောက်တော့လုံးဝမလျှော့ပါလားလေလိုက်လဝါဖို့ကစိတ်ထဲကတအံ့တော်ရေရွတ်မိရင်အဲ့ဒီအချိန်မှာပဲလေတိုးတန်တစ်ချက်ထွက်ပေါ်လာ रे လေလိုက်လဝါဖို့ကဘောရင်တွင်းကနောက်ထပ်ဓာပြန်တယ်လေရေမြန်လာတဲ့အချိန်နဲ့ထပ်မံထွက်ပေါ်လာတာကိုရှိတ်ကနေတွေ့မိလိုက်ရတယ်။ဒါလောက်ကြောက်စရာကောင်းတဲ့လင်းနေမှုတစ်ခါမှမတွေ့မြင်ဘူး။လေလိုက်လက်ဝါအဖိုးကအံ့အားသက်စွာရေရွတ်မိရင်သူ့ရဲ့ခန္ဓာကိုယ်ကိုရေမြန်စွာလှုပ်ရှားလိုက်ပါ रे ။အဲ့ဒီအချိန်မှာပဲဓာပြန်လေးနဲ့ပေါင်းစုံတန်းကထွက်ပေါ်လာတယ်။လေလိုက်လက်ဝါအဖိုးကအချိန်လေးကိုတွေ့မိပြီးအတွေ့အော်ကိုတစ်ချက်ဆုစီပြီးဓာပြန်လေးစီတုံးထုပ်ရိုက်ချလိုက်ပြီးဘေးကိုရှောင်တိန်လိုက်ပါ रे ဒါပေမဲ့ပေါင်းစုံသွားတဲ့ဓာပြန်လေးလက်ကမတူညီတဲ့လမ်းကြောင်းမျိုးမျိုးနဲ့သူ့နောက်ကိုထက်ချက်မကွာလိုက်ပါလာပါ रे လေလိုက်လက်ဝါအဖိုးကလုံးစွာအံ့အားတက်သွားပြန်တယ်ပြန်လိုက်တဲ့ဓာပြန်နေလေလိုက်လက်ဝါအဖိုးကချီးကျူးစကားဆိုရင်သူ့ရဲ့ခန္ဓာကိုယ်ကိုတစ်ချက်တွန့်လိုက်ပြီးတော့ရှောင်တိန်လိုက်ပါ रे ဓာပြန်လေးလက်ကလေလိုက်လက်ဝါအဖိုးရဲ့ခန္ဓာကိုယ်အနီးကပုက္ကတိကဖြတ်ကျော်သွားပါ रे လေလိုက်လက်ဝါအဖိုးကသဘောကျစွာတစ်ချက်ပြုံးလိုက်တယ်ဒါပေမဲ့ချက်ချင်းဆိုသလိုပဲဓာချင်းထိတွေ့တယ်လို့ထွက်ပေါ်လာတယ်တစ်ဆက်ထဲမှာပဲဓာပြန်လေးလက်တို့ကနောက်ကျောင်းပြန်လှည့်လာပြီးလေလိုက်လက်ဝါအဖိုးကိုစီလေမြန်စွာတိုးဝင်သွားပါ रे လေတိုးတဲ့ကြောင့်လေလိုက်လက်ဝါအဖိုးကိုလည်းအခြေအနေကိုတွက်ဆမိလိုက်ပြီးလက်နှစ်ဖက်ကိုတက်လက်စွာလှောက်ရှားပြီးလေလိုက်လက်ဝါပညာရက်ကိုအတွင်းအပြည့်သုံးပြီးအသုံးချလိုက်ပြန်တယ်။လေလိုက်လက်ဝါအဖိုးအိုရဲ့လက်နှစ်ဖက်ကအတွင်းအလိုက်တွေထွက်လာပြီးသူ့စီတိုးဝင်လာတဲ့ဓာပြန်တွေကိုခုခံခြေဖြတ်ပါတယ်။အရှင်တို့ကအတိုင်းပဲလေလိုက်လက်ဝါရိုက်ချက်ကြောင့်အရှိန်မဲ့ဓာပြန်တွေကရှေ့ဆက်မတိုးနိုင်ပဲလေလိုက်လက်ဝါအားလိုက်နေနဲ့အားကျဲပြန်ပြီးရပ်တန့်နေပါတယ်။ဒီတခါတော့လေလိုက်လက်ဝါအဖိုးကဘောရင်ထဲကနောက်ထပ်ဓာပြန်တက်လက်ထွက်ပေါ်မလာခင်သူ့ရဲ့ညာလက်ကိုဝေ့ရမ်းပြီးတော့လေလိုက်လက်ဝါအားလိုက်နေစီကိုအရှင်တွုံးမြင့်ပေးလိုက်ပါ रे အဲ့ဒီအရှင်မြင့်တင်မှုကြောင့်ဓာပြန်တွေကအနေငယ်ကနေရလွဲချုံဖေရှားသွားပါ रे လေလိုက်လက်ဝါအဖိုးကပိုင်တိုင်းစွာတစ်ချက်ပြုံးပြီးလွဲချော်သွားတဲ့ဓာလန်ချောင်းချကခန္ဓာကိုယ်ကိုတွုံးဝင်ရှောင်တိန်လိုက်တယ်ဒီလိုရှောင်တဲရင်ခါသူ့ရဲ့အရေးမဲ့ဓာပြန်တွေဟာထူးဆန်းနေအချိန်ကြာလာလေပြင်းအားရော့လေဆိုပြီးမယ်သူ့ရဲ့ဓာပြန်တွေတက်လက်နဲ့တက်လက်ပေါင်းစုံသွားခြင်းတိုင်းလက်ကျန်အတွင်းဟာထိတ်တန့်စူးစီးတုံးကံမိပြီးဓာပြန်တွေရဲ့ပြင်းအားကပိုတိုးလာတဲ့ဒီလိုတည်ထားမိရင်စိတ်ထဲကတီးတိုးစကားဆိုလိုက်ပါရင်အဲ့ဒီချိန်မှာပဲဓာပြန်တစ်စင်းရဲ့တိုးဖွားဖွားလေခွင်းတံထွက်ပေါ်လာတယ်တစ်ဆက်ထဲမှာပဲအဲ့ဒီဓာပြန်ကလွန်စွာလင်းလင်းလာတဲ့အချိန်နဲ့ကိုယ်ဝိုင်ပြန်တန်းပြီးတော့ဓာပြန်လေးလက်ကိုသွားရောက်ထိမှန်ပါတယ်ဒီလိုထိတဲ့အခါဓာပြန်တို့ကပေါင်းစုံသွားကြပြီးအားပြင်းသွားကြတယ်တစ်ချိန်တည်းမှာပဲဓာပြန်ကားလက်ကမတူညီတဲ့လမ်းကြောင်းတွေနဲ့လေလိုက်လက်ဝါအဖိုးအိုစီလေမြန်စွာပြဲဝင်သွားကြပြန်တယ်လေလိုက်လက်ဝါအဖိုးရဲ့လေးစားလက်ဝါရိုက်ချက်ကြောင့်အရှိန်မဲ့ဓာပြန်တို့ကအရှိန်လျော့သွားတယ်ဒါပေမဲ့လေလိုက်လက်ဝါရိုက်ချက်ကဓာပြန်ငါးလက်ကိုမဆောင်စည်းစေဘူးတော့မစွမ်းဆောင်နိုင်ခဲ့ပါ။အင်အားလျော့သွားတဲ့ဓာပြန်တို့ကပေါင်းစုံသွားကြပြန်ပြီးလက်ကျန်အတွင်းအားတွေပေါင်းကန်ပြီးတော့ပြင်းအားအရှင်ပြန်တက်လာပါတယ်။ဒါပေမဲ့အရှင်တုံးကလည်းတော့တွက်လက်မြန်ဆန်မှုတော့မရှိတော့ပါ။လေလိုက်လက်ဝါအဖိုးကဒါကိုမန်းဆအတွက်ပြီးတော့လှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ချင်မှတ်ထားတာနဲ့ညီကိုက်ညီသွားတာကိုကြွရတဲ့အခါလေလိုက်လက်ဝါအဖိုးကသဘောကျစွာတစ်ချက်ပြုံးမိလိုက်ပြီး
သူ့စီတိုးဝင်လာတဲ့ဓားပြန်တို့ကိုသူ့ရဲ့လက်နှစ်ဖက်မှာအတွင်းအပြစ်ထည့်ပြီးတော့ရိုက်ချလိုက်ပါတယ်။လေလိုက်လက်ဝါရိုက်ချက်နဲ့အရှိန်မဲ့ဓားပြန်တို့ကအပေါင်းဆုံးသွားကြပြန်တယ်။အရှိန်မဲ့ဓားပြန်တို့ကအရင်ကတော့တွက်လက်မြန်ဆန်ခြင်းမရှိတော့ပေမဲ့တင်းအားကတော့မလျော့သေးပါ။ဒါကြောင့်ဓားပြန်တို့ကနောက်ဆုတ်သွားခြင်းမရှိဘဲလေလိုက်လက်ဝါအားလိုက်ကိုချေဖြတ်နေပါတယ်။လေလိုက်လက်ဝါအဖိုးကအရှိန်မဲ့ဓားပြန်တို့ကိုရိုက်ချပြရနဲ့အငြိမ်မနေခဲ့ပါတဆက်ထဲမှာပဲသူ့ရဲ့လက်နှစ်ဖက်ကိုဝါရင်ဘက်ဥတီပြီးတော့ဆက်တိုက်လှုပ်ရှားလိုက်ပါတယ်ဝါရင်စီကနောက်ထပ်ဓားပြန်ထွက်ပေါ်မလာစေဖို့ဝါရင်ရှင်ကိုတိုက်ခိုက်လိုက်တာဖြစ်ပါတယ်သူ့ရဲ့လေလိုက်လက်ဝါတိုင်းခွက်ကအသူရာတဲကအယောင်ဆောင်မဟာနဂါလို့အမည်ရှိပါတယ်လက်ဝါရိုက်ချက်ရွေးရမှုကလုံစွာတိတ်ဆိတ်ငြိမ်ညောင်းသလောက်လုံးစွာအားပြင်းလာတာကြောင့်ဖြစ်ပါ रे အဲ့ဒီချိန်မှာဘောရင်အတွင်းကမုံဖန်းဖန်ကဒီအဖိုးကြီးကတကယ်ပညာရှင်ပဲမကြသေးတဲ့အချိန်လေးတွင်းမှာအရှိန်မြဓာတ်ပြန်ရဲ့အခြေခံသဘောတရားတချို့ကိုနားလည်သွားပြီမုံဖန်းဖန်ကတွေးတုံနေရင်ကညာလက်မှာအတွင်းအားကိုအပြည့်ဝစူးစီးပြီးစတ္တမမြောက်ဓာတ်ပြန်တဲ့စင်းကိုပြစ်လွတ်လိုက်ပြန်တယ်ဓာတ်ပြန်ကဘောရင်ကိုဖောက်ထွင်းပြီးတော့ပြန်ပါကိုလင်းမြန်စွာကွက်ပတ်ပြန်တန်းသွားပါလေ။အဲ့ဒီအချိန်မှာလေလိုက်လက်ဝါအဖိုးကိုဟန်တားခဲ့တဲ့ဓားပြန်ကားလက်ကလေလိုက်လက်ဝါအားလင်းကိုဖျက်ချုံနိုင်ခဲ့ပြီးလေလိုက်လက်ဝါအဖိုးကိုစီတိုးဝင်လာပါလေ။ဒါပေမဲ့ဓားပြန်အရှင်တို့ကအနေငယ်ရော့ချနေခဲ့ပါလေ။လေလိုက်လက်ဝါအဖိုးကခန္ဓာကိုယ်မှာရှိရှိသမျှအတွေ့အကြုံကိုအပြည့်အဝချက်ချင်းအကုန်မထုတ်နိုင်သေးပါအတူရဲကအယောင်ဆောင်မဟာနဂါတိုင်းခွက်ကိုထုတ်သုံးရမှာအကျွမ်းအားကိုအလုံးစုံသုံးခဲ့မိတယ်မဟုတ်ပါလားဒါပေမဲ့လေလိုက်လက်ဝါအဖိုးတို့မှာဓားပြန်တို့ကိုရှောင်တိန်နိုင်တဲ့အစွမ်းကတော့အပြည့်အဝရှိနေစေပါဒါကြောင့်လေလိုက်လက်ဝါအဖိုးကသူ့လူရဲ့အတွက်နောက်ထားရခြင်းအလဲမရှိဘဲခန္ဓာကိုယ်ကိုလှုပ်ရှားပြီးတော့အရေးမဲ့ဓားပြန်တို့ကိုရှောင်တိန်ရင်ကျင်းနဲ့စွာတစ်ချက်ပြုံးမိလိုက်ပါတယ်ဒီလိုနဲ့အရှိန်မဲ့ဓားပြန်ငားလက်တို့ကလေလိုက်လက်ဝါအဖိုးအိုကိုဖြတ်ကျော်ပြီးပြန်လည်ပေါင်းစုံသွားကြပြန်တယ်။တစ်ဆက်ထဲမှာပဲဓားပြန်တို့ကလေလိုက်လက်ဝါအဖိုးအိုစီပတူကြီးတဲ့လမ်းကြောင်းလေးနဲ့ရောက်ရှိလာတယ်။မုံဖန်းဖန်ပြစ်လွင့်ခဲ့တဲ့စတ္တမမြောက်အရှိန်မဲ့ဓားပြန်ကရောက်ရှိလာတယ်။စတ္တမမြောက်အရှိန်မဲ့ဓားပြန်ကိုပြစ်လွင့်ခဲ့ပြီးခဏတာလေးအချိန်ကြာဖြစ်ပါတယ်။သူမရဲ့ဝန်းရင်ကအင်းအားကြီးတဲ့အားလိုက်တစ်ခုရဲ့ဖိစီးလာခြင်းကိုခံလာရကြောင်းမုံဖန်းဖန်ရှိမိလိုက်တယ်။သူမကစတ္တမမြောက်အရေးမဲ့ဓားပြန်ကိုအတွင်းအားအပြည့်ဝထိပ်ပြီးပြည့်လွင့်လိုက်တာကြောင့်အသူရာတဲကအယောင်ဆောင်မဟာနဂါရိုက်ချက်ကိုခုခံမှုအတွင်းအားမစူးစီးနိုင်သေးပါ။တခင်မသတိထားပါ။ဝါရင်နောက်ကလူငယ်တို့ကလည်းအချင်းလေးကိုရိတ်စားမိပြီးမုံဖန်းဖန်ကိုသတိပေးစကားဆိုလိုက်ပါရင်တဆက်ထဲမှာပဲသူတို့နောက်ကကွေးပတ်ဝင်လာတဲ့လေလိုက်လက်ဝါအားလိုက်တို့ကိုခြေပြက်ခုခံလိုက်ကြတယ်။တကယ်တော့အတူရဲကအယောင်ဆောင်မဟာနဂါလက်ဝါတိုင်းခွက်ကဝါရင်ကိုအရက်ရှိမျက်နှာကလက်ကွက်မရှိကွေးပတ်တိုက်ခိုက်တဲ့လေလိုက်လက်ဝါတိုင်းခွက်ဖြစ်ပါရင်ဒါကနေကလာတာနဲ့အမျှအတွင်းအားလိုက်တန်နေနားထောင်ပြီးတော့မုံဖန်းဖန်တိလိုက်ရတယ်။ဝါရင်ခေါင်းမိုးကိုဖျက်ဆီးပြီးအပေါ်ကိုထိုးတက်ခုန်ပြန်ပြီးတော့ရှောင်းတိန်လိုက်ပါလေ။အမခန်းနဲ့အရေးမဲ့ကိုဖို့ပညာပါ။ဒီလိုမြင်နေနောက်ဆုတ်လိုက်ကြစမ်း။ဒီလိုဝန်ရင်ထံလူငယ်တွေကိုလေသတိပေးစကားဆိုလိုက်တယ်။ဝန်ရင်ထံလူငယ်တွေကအချင်းတွေကိုရိတ်စားပြလိုက်ကြပြီးနောက်ကိုခုန်ရှောင်လိုက်ကြတယ်။ဝန်ရင်ကတစားစီကျိုးပတ်ပြီးပျက်စီးသွားပါလေ။အဲ့ဒီအချိန်မှာမုံဖန်းဖန်ပြစ်လွင့်ခဲ့တဲ့စတ္တမမြောက်ဓားပြန်ကိုလေလိုက်လက်ဝါအဖိုးကိုတွေ့မြင်လိုက်ရတယ်။သူကမုံဖန်းဖန်စီကနောက်ထပ်ဓားပြန်ထွက်ပေါ်လာလိမ့်မယ်လို့လုံးဝမထင်မှတ်ထားတာကြောင့်ပါ။ဓားပြန်၆လက်ကလမ်းကြောင်းအမျိုးမျိုးပြောင်းနေပြီးတော့လေလိုက်လက်ဝါအဖိုးကိုစီလက်ပြန်စွာတွုံးဝင်သွားပါတယ်။လေလိုက်လက်ဝါအဖိုးကိုကအဲ့ဒီဓားပြန်တို့ကိုတားဆီးနိုင်တဲ့အစွမ်းမရှိတော့ပါ။ဓားပြန်တို့နဲ့အကွာဝေးကနေကြတာကြောင့်လကောင်းဓားပြန်အရှိန်တို့ကတိတိတသာတိုးလာတာကြောင့်လကောင်းလေလိုက်လက်ဝါအဖိုးကအရှိန်မြဓားပြန်လမ်းကြောင်းတို့ကိုမခံမနိုင်လို့ပါ
ထေလိုအခြေအနေဆိုးတွေနဲ့တွေ့ကြုံခဲ့ရတဲ့လေလိုင်းလဝအဖို့အခါအရှိမဲ့ဓားပြန်ကြီးရဲ့အရှိကလွန်စွာလင်းမြန်လုံးတာနဲ့ဓားပြန်ငါးလက်ကိုပဲရှောင်တိန်နိုင်ခဲ့ပါရင်ကြံဓားပြန်တက်လက်ကိုတော့ကောင်းစွာမရှောင်တိန်နိုင်ခဲ့ပါအဲ့ဒီဓားပြန်ကလေလိုင်းလဝအဖို့ရဲ့ဘယ်ရင်ဝအထက်ပခုံးနေရာအနီးမှာနေဆိုင်စွာစိုက်ဝင်သွားပါရင်လေလိုင်းလဝအဖို့ကချက်ချင်းလက်နှစ်ဖက်မှာတွင်းအားကိုစူးစီးပြီးကြံဓာပြန်ငါးလက်ကိုနောက်ပြန်ရိုက်ချပြီးအထက်ကိုခုံရှောင်လိုက်ပါ रे ဓာပြန်ငါးလက်ကသူ့ခြေပြားအောက်ကလျင်လျင်စွာဖြတ်တန်းသွား रे အဲ့ဒီအချိန်မှာမုံဖန်းဖန်ကအပေါ်ကိုခုံရှောင်ပြီးမျိုးကိုခြေချမိပြီးဖြစ်ပါ रे လေလိုက်လောက်ဝအဖိုးကိုရဲ့အချိန်နေစိုးကိုမြင်ရတာနဲ့မုံဖန်းဖန်ကသူ့မရဲ့လက်တစ်ဖက်ကိုတက်လက်စွာလှုပ်ရှားလိုက်တယ်တတ်တမများအရေးမဲ့ဓာပြန်ကထွက်ပေါ်လာ रे လေလိုင်းလဝအဖိုးကဓားပြန်ကိုခုံရှောင်ရှောင်တင်းပြီးရကရေပြင်ကိုခြေချမိခဲ့ပြီးဖြစ်ပါ रे သူ့ရဲ့နှခမ်းကသွေးဆက်တွေစီးကျလာ रे မုံဖန်းဖန်စီကတတ်တမမြောက်ဓားပြန်ထွက်ပေါ်လာတဲ့အခါလေလိုင်းလဝအဖိုးကိုမျက်စိမျက်နှာပြတ်သွား रे အရှိန်မဲ့ဓားပြန်ကြီးရဲ့လက်ချက်အောင်မှာတေဆုံးရတော့မယ်လို့လေလိုင်းလဝအဖိုးကိုတွက်လိုက်မိ रे အဲ့ဒီအချိန်မှာပဲဓာပြန်တို့ကပေါင်းစုံသွားကြတယ်။ဒါပေမဲ့ဓာပြန်လမ်းကြောင်းတို့ကလေလိုင်းလဝါဖိုးကိုစီလွင့်ပြန်တိုက်ခိုက်ခြင်းမရှိတော့ပါ။မုံဖန်းဖန်စီပဲဥတီသွားပါတယ်။ဘာကြောက်ပါလဲ။မုံဖန်းဖန်ကသူမရဲ့လက်ချက်ကြောင့်လေလိုင်းလဝါဖိုးကိုအသက်ဆုံးရှုံးလို့မဖြစ်ဘူးလို့စိတ်ထဲကအလိုရောက်ခံစားမိနေခဲ့တယ်။ဒါကြောင့်မုံဖန်းဖန်ကဓာပြန်စက်ကွင်းကိုပယ်ဖျက်ပြီးခန္ဓာကိုယ်ကိုတွက်လက်စွာလှုပ်ရှားပြီးတော့သူမစီတိုးဝင်လာတဲ့ဓားပြန်တို့ကိုဖမ်းဆီးလိုက်ပါ रे ဒီမှာမုံဖမ်းဖန်ကလေလိုင်းလဝအဖိုးကိုရဲ့အတူရတဲ့ကအယောင်ဆောင်မဟာနဂါရိုက်ချက်အရှင်ကြောင့်၎င်းနောက်ထပ်တတ္တမမြောက်ဓားပြန်လက်စင်းကိုအားဆိုင်ပြစ်လွှဲခဲ့တာကြောင့်၎င်းအတွင်းတရာအနေငယ်ရရှိနေခဲ့ပြီးအတွင်းအားလည်းအနေငယ်ရုပ်ယော်နေခဲ့တယ်နှစ်ပေါင်းများစွာပြုတ်လုခဲ့တဲ့အလေးချင်းကြောင့်သာသူမရဲ့အရေးမဲ့ဓားပြန်တို့ကိုပိုင်နိုင်စွာပြန်လည်ဖမ်းဆီးနိုင်ခဲ့ပါတယ်။ဒါပေမဲ့ဓားပြန်တွေကိုပြန်လည်ဖမ်းဆီးချိန်မှာသူမရဲ့ခန္ဓာကိုယ်ကမတိမသာတစ်ချက်တုံ့သွားတယ်။အဲ့ဒီချိန်မှာလေလိုင်းလဝအဖိုးကမုံဖန်းဖန်ကိုထိုးစားနေအကြည့်နဲ့ကြည့်နေတယ်။မုံဖန်းဖန်ကလည်းလေလိုင်းလဝအဖိုးကိုတစ်ချက်ပြန်ကြည့်ပြီးရှင့်ကိုကျမတို့ရဲ့သွားလင်ကိုမနှောက်ယှက်ဖို့တောင်းဆိုပါရစေ။လေလိုင်းလဝါဖိုးကမချီပြုံးတစ်ချက်ပြုံးလိုက်ပါ रे ဘာမှနှစ်ကိုဟန်တားနိုင်စွမ်းမရှိ啊ဘာကြောင့်နောက်ဆက်နေအောင်မလဲလေလိုင်းလဝါဖိုးကတုတ်ပြန်စကားဆိုပြီးရာနဲ့ချက်ချင်းနောက်ပြန်လှည့်ပြီးတော့ခြေလန်းကျဲကျဲနဲ့ထွက်ခွာသွားပါ रे လူငယ်လေးယောက်ကမုံဖန်းဖန်ရဲ့အနားကိုတိုးကပ်လာကြ रे မုံဖန်းဖန်ကတစ်ချက်ပြုံးပြီးလေလိုင်းလဝါဖိုးရဲ့ခန္ဓာကိုယ်ပြက်ကွယ်သွားတဲ့အတွက်ကြည်နေမိပါ रे အဲ့ဒီနောက်မှာမုံဖန်းဖန်ကလမ်းပေါ်မှာပြန့်ကျဲပျက်စီးနေတဲ့ဝေါ်ရည်အပိုင်းစားတွေကိုကြည့်ပြီးတပြင်းတစ်ချက်ချလိုက်မိပါ रे ပြီးမှရှေ့ကိုခရီးဆက်ဖို့မုံဖန်းဖန်ခြေလှမ်းပြန်လိုက်တယ်အဲ့ဒီချိန်မှာလူတစ်ယောက်ကမုံဖန်းဖန်ရဲ့ရှေ့ကိုလမ်းပိတ်နေရာယူလာတယ်အဲ့ဒီလူကအမျိုးသမီးကြီးတစ်ယောက်ဖြစ်ပါ रे တိတိကျကျဆိုရရင်စပင်အဖြူတဝက်အနက်တဝက်ခန္ဓာကိုယ်တချမ်းပြူတချမ်းနဲ့လုံစွာထူးဆန်းလာတဲ့အမျိုးသမီးကြီးဖြစ်ပါလေ။အဲ့ဒီအမျိုးသမီးကြီးရဲ့ခြေထောက်နှစ်ချောင်းကပျက်စီးနေပြီလို့ယူဆလို့ရပါလေ။သူမကဘေးတက်ကလက်ထိုင်းတလုံးပေါ်မှာဟန်ပါပါနေရယူထားတာကြောင့်ပါ။အဲ့ဒီထူးဆန်းတဲ့အမျိုးသမီးကြီးကလေလိုက်လဝါဖိုးအိုနဲ့ခေတ္တနာမည်ကြီးတဲ့တေမင်းလဝါဘွက်ခံမင်းရေကလဝါရှင်ပဲဖြစ်ပါ रे သူတို့ရဲ့သွားလမ်းမှာလမ်းပိတ်နေရယူလာတဲ့ထူးဆန်းတဲ့အမျိုးသမီးကြီးကိုကြည့်ပြီးမုံဖန်းဖန်တို့အံ့အားတက်နေကြတယ်ပြီးမှအဲ့ဒီအမျိုးသမီးကဟိုးအရင်တစ်ခေတ်ကကြော့ကြတဲ့တိုင်းတော်ကရင်တင်းမင်းလဝါဘွက်ခံမင်းရေကလဝါရှင်ပဲဖြစ်ကြောင်းမုံဖန်းဖန်တို့တွတ်မိလိုက်ကြတယ်အဲ့ဒီအချိန်မှာမင်းရေကလဝါကတစ်ချက်ပြုံးပြီးကြီးရဲ့အရှိန်မဲ့ဓားပြန်ကြီးကအစွမ်းထက်လာစီလားလေလိုင်းလဝါအဖိုးကြီးအောင်ကြီးရဲ့အရှိန်မဲ့ဓားပြန်ကြီးကိုမရှောင်တိန်နိုင်ခဲ့ဘူး
ta lấy nhí vậy giấy mẹ đáp nhà này cô sau này mới sau này xây mình sao mì bì mong phán bạn cả tập đến đất chết cha lại đi quán này bà này xem cho mà mà chỉ chỉ toán giả cái sao xin đi bà đi nếu mà bị xin nhận sai nào phía gì bị bà mì nhí đi lúc chết toán lúc giảm là nhí vậy cái là quán xin nhà này cả chỉ đi cái ngày chỉ cái đông này thì chết bỏ là bì mong phán bạn được lương suy gì thế nên là cho chỗ mình toán bà đi mì gì cái là quán xin nhà lúc đó bố biến ra thì anh lại đi chụp bộ lại cho mong phán phán được lưu sư gì quay bắt đầu bị loa làm thất bại đi mong phán phán nhận lưu nghe thì khá mấy lần trôi anh lại đi anh lưng cổ chụp chân anh cái cha bại đi lưu nghe lưu nhận thấy cả lúc đó quay xe bị cho thân nhận lưu nào cho bà mấy lần anh lại cổ phải sao bị gì mà lưu nghe lý do cả anh lưu mình anh ăn tiền hóa cha đi tôi lưu nhận thấy đó đi cả nên nhà tòa là cháu phía bà đi. Mì yì kè lè hóa xe nhì. Mì lè trùy hà kà. Đá lè lè nè đi gù. Lò xoá biến thần là lè bù xe nè. Phía xí nà nè xoá xì bà đi. Lù nghe rù yè thá tòa đi mến nhà tòa là hà kà. Mì yì kè lè hóa xe nhì trùy hà kà. Lù nghe rù thần lò xoá nhì mà nì là cháu phía bà đi. Mì yì kè lè hóa xe nhì kà. Lù nghe rù gù xa lè tài khai dùm bà phiêu bè. Nên đưa thả tiền này bà lâu bế xóa thật thật. Khá sát đại hình trên trả lời nàng nhà. Nên đưa thả đi biết xí tòa nhà lì mẹ. Nên đưa cổ này lì. Ngài em mỉ lẹ trôi áo cùng khu gà này bế. Đại nhà lì thị giá cùng trả lì mẹ. Thì lúc bài trôi thả hẹn nè. Trên trọng biểu sử lại bà đi. Ở đây khá. Lưu nghe lê nhau anh gà luyên sáng gà đất chấp dấu mì. Xe đi lúc biểu lì thả nè. Chà mà rù chào nhu thay lần tòa mẹ lưu xe ngà thay nè là. Xe nhẹ trôi hạ khá. Chà mà rù trẻ đoàn nhẹ mà là của chà mà rù lạc hả nè. Thà bì mê. Chà mà rù lý yào thà. Sáng cầu tên nhì là nhì khu gây. Xin chà mà rù anh đang nhạc mà mà hậu bù. À kê vi. Chà mà rù thay nhà xa gây nào. Xin là tất tạo mì mà thay nè. Thì lùa mà chào huyô. Chê bà bèo sù lại bà rì. Mì yì kè lè hóa xe ngà. Mà khô mà khen tất chạp bèo mì tòa rì. Hậu là. Xe nguyên giá giá bì. Mì yì kè lè hóa xe ngà, xì tè tè bèo lì bà rì. Rùn sàn rù lì yà lì, mì yì kè lè hóa xe ngù, à mù mù thà rì bông giả nì, mông phán phán yì xì mà hèn bà bà dân nì lè chà rì. À rì chì mà mông phán phán gà, nì rù náu sâu lè chà. Trì lù lù ngè lì yà gù bèo lì bà rì. Mông phán phán yì xì kà chà, rùn sàn rù kà, trì yà yên nà ngù trì yà chì lè chà rì. Anh lâu nhận thật bó đủ sống bia chạy nhà. Tụi rô gà nắm sông mì chà bì. Mông phán phán nhìn xì mà. Bê kết kẻ sát nì lại chà rì. Mông phán phán nhìn mẹt hà gà. Anh ấy nghe trẻ mà thoa rì. Ngà nát khá xâm bà bia chừng. Thì kê xa của ngà cô rèn thiê xì mẹ. Nên đâu ngà xì gà phê xa. Mông phán phán gà. Ê xa xẹp bió lại bia mà rì. Ở đây gà luôn xa nô gà. Nhất xì mẹ nà bia tòa chà rì. Tụi rô gà. Mông phán phán của cháu nhuận chú tư giá là thế. Chắc kẻ mông gà bố bà đi. Tụi rù gà. Mông phán phán trên trái nhà nế nghề xa tỏa là của chế mì chà bì. Mông phán phán trái số yên bì. Mông phán phán xì gà. Ất xoá cổng cao quen mẹ lưu sống nhà thang giá là phía bà đi. Mì yì kè lè hóa xì nhé. À ế lũ trên hạ xinh gà. Lê lê gà xì nguy nè bóng xà bì. Xì kè rông nì gù lân nè tiê giá dù nè nè thi. A bù lùn ở trên hạ xe ngà lì. Lì rì gà đang nguyện chù nè bóng xà bì. Đá lẹn tè nè bì xì rì gù. A xì chù tay xà bì xì rì rì thì. A xì nè lù nè bì phía bà rì. Đá gà. Lù xà xô yên dạ gàu nè xì phía bà rì. Đá gù mông phán phà lì mà tì bè mì nì bà. Đá gà tù mà lì. Lù xà nù trẻ xô yên bì rò. Tù mà gù nè yên xài mè lù xông phía lì đá phía bà rì. Đá gù lù xà nù lì hào nè tì bà rì. Đã bị mẹ tụi rô gà, mẫu phán phán yên kỳ dụng nà đô tà khô, mà chì mẹ mẹ tụi lô yê bà. Đã chào lươn sáng rô gà, mì yì kè lè hóa xinh gù, mà chì mẹ nè đất chất chì bì, mẫu phán phán yên nọ khá lè lè mà, nè yà bè yù lè chà rì. Đã gò chì bì mì yì kè lè hóa xinh gà, tà bò chà xò tà hà hà xinh mò bì. À sô bù, nì gà gà sàng gà xây đẹp bì xì lù bè. Trí lô mông phán phán của chi chú giá sô lại bà đi. Tù mà yếu giá chào.
မောင်ဖန်းဖန်ရဲ့မျက်နှာမှာဘလို့မှုရာမှကြောင်းလဲဖြစ်ထွန်းမသွားပါဒါပေမဲ့မောင်ဖန်းဖန်ကရှင်ကျမတို့ကိုဟန်တားချင်တဲ့စိတ်ရှိရင်ကျမကိုတိုက်ခိုက်လို့ရပြီဒီလိုတည်ငြိမ်စွာပြောလိုက်ပါ रे မင်းရေကလက်ဝါးရှင်ကသဘောကျဟန်နဲ့ခေါင်းတစ်ချက်ညှိလိုက်တယ်ကောင်းပြီကြီးစားလို့ရပြီမင်းရေကလက်ဝါးရှင်ကပြောပြတာနဲ့သူမရဲ့ညာလက်ကိုတစ်ချက်ဝှေ့ရလိုက်တယ်အဲ့ဒီအခါသူမရဲ့ခန္ဓာကိုယ်အနည်းပတ်လည်မှာရှိတဲ့လေထုကအေးဆက်ထုံပိုင်းသွားတယ်ပတ်ဝန်းကျင်မှာပြားပရုံးလေးတချို့ပြန့်တန်းနေကြတယ်ဒီမှာမင်းရေကလက်ဝါးရှင်ရဲ့ရေကဲအတွင်းအားလိုက်ဆက်ကွင်းမိသွားတဲ့ပြားပရုံးတို့ကပြန့်တန်းလှုပ်ရှားမှုတို့နှေးကွေးသွားပြီးတခဏလေးအတွင်းမှာပဲအေးခဲသေဆုံးသွားကြရတယ်ကြံပြားပရုံးချို့ကလည်းအခြေအနေဆိုးကိုရေစားမိတယ်လားအဝေးကိုချက်ချင်းပြန်တန်းပြေးကြပါလေအဲ့ဒီအချိန်မှာမုံဖန်းဖန်ကလည်းအတွင်းအားကိုခန္ဓာကိုယ်မှာလည်ပတ်စေရင်ခါညာလက်မှာစူးစီးပြီးရောတစ်ချက်လှူရှားလိုက်ပါလေမုံဖန်းဖန်ကအတွင်းအားကိုထိမ့်ချုပ်ပြီးအရေးမဲ့ဓာပြန်တလက်ကိုပြည့်လွတ်လိုက်တာဖြစ်ပါလေမုံဖန်းဖန်ကအတွင်းအားကိုထိမ့်ချုပ်သုံးရခြင်းခါအတွင်းတန်ရာရရှိရတဲ့အတွက်အချိန်လေးကိုပို့မှုမဆိုးရစေဖို့ရေရှည်အတွက်လှုပ်ဆောင်လိုက်ရခြင်းဖြစ်ပါ रे ဓာပြန်ကအေးစိမ်ထုံထားနေတဲ့လေထုကိုဖြိုခွင်းပြီးမင်းရေကလက်ဝါးရှင်စီအချိန်ပြင်းစွာလွင့်ပြန်သွားပါ रे သူအတွင်းတန်ရာရထားပြီမင်းသူ့ရဲ့ဓာပြန်ရှင်ကရော့ကြမသွားပါလားမင်းရေကလက်ဝါးရှင်ကစိတ်ထဲကရေရွတ်ရင်သူမရဲ့ညာလက်ကိုတစ်ချက်လှုပ်ရှားလိုက်ပြန်တယ်အဲ့ဒီအခါသူမရဲ့ညာလက်ကရေခဲတုံးအပိုင်းစာတို့ထွက်လာပြီးဓာပြန်လမ်းချောင်းထဲတွန်းဝင်သွားပါလေဓာပြန်ကရေခဲတုံးအပိုင်းစာတို့နဲ့ထိတွေ့ဖြစ်စီပြီးရှေ့ဆက်မတွန်းနိုင်ပဲရပ်တန့်သွားပါလေအဲ့ဒီအချိန်မှာမုံဖန်းဖန်ရဲ့ဘဲညာလက်နှစ်ဖက်ကရန်သူလှူရှားသွားတယ်ဓာပြန်နှာချောင်းကမင်းရေခဲလက်ဝါရှင်စီလဲမြန်စွာကွေ့ပတ်တွန်းဝင်သွားပါလေမင်းရေခဲလက်ဝါရှင်ကသူမရဲ့ရှေ့ကဓာကိုညာလက်နဲ့တစ်ချက်တွန်းထုတ်လိုက်တယ်။တစ်ဆက်ထဲမှာပဲသူမရဲ့လက်နှစ်ဖက်ကိုတွက်လက်နဲ့ညံစွာလှုပ်ရှားလိုက်ပါတယ်။အဲ့ဒီအခါသူမရဲ့ရှေ့ကဓာပြန်ကဘေးကိုလွဲဖယ်သွားပါတယ်။တစ်ချိန်ထဲမှာပဲသူမရဲ့ဘေးညာလက်တစ်ဖက်ကတစ်ချက်စီမှာအပူလွန်အေးအေးလွန်အားလိုက်နေထွက်ပေါ်လာပြီးမုံဖန်းဖန်ရဲ့ဓာပြန်နှစ်လက်ကိုရှေ့ဆက်မတိုးစေဖို့ဟန့်ဓာခုခံလိုက်ပါတယ်။ဒါပေမဲ့မင်းရေကလဝါရှင်ရဲ့ရေကလဝါကဓာပြန်ရဲ့လှူရှားမှုအရှိန်ကိုနေကွေးသွားအောင်မလုံဆောင်နိုင်ခဲ့သလိုမင်းလျံလဝါကလည်းကြံဓာပြန်ကိုပျက်စီးအောင်မစွမ်းဆောင်နိုင်ခဲ့ပါဒီလိုနဲ့အရှိန်မဲ့ဓာပြန်သုံးလည်းရဲ့ဓာပြန်လမ်းကြောင်းတို့ကပေါင်းစုံသွားကြတယ်တစ်ဆက်ထဲမှာပဲဓာပြန်တို့ကမင်းရေကလဝါရှင်စီမတူညီတဲ့လမ်းကြောင်းတို့နဲ့အရှိန်ပြင်းစွာတိုးဝင်သွားကြတယ်မင်းရေကလက်ဝါရှင်ကအရှိန်မဲ့ဓာပြန်တို့ကိုလုံးဝအထင်မသေးရတော့ပါချက်ချင်းပဲသူမရဲ့အတွင်းရအရှိန်ကိုမြစ်တင်လိုက်တယ်အဲ့ဒီအခါအပေါ်လုံးအေးအေးလုံးအားလိုက်တို့ရဲ့တွန်းကံမှုအားလိုက်တစ်ခုကြောင့်မှအရှိန်မဲ့ဓာပြန်တို့ကရှေ့ဆက်မတိုးနိုင်ပဲရပ်တန့်သွားကြပြန်တယ်မင်းရေကလက်ဝါရှင်ကဓာပြန်တို့ကိုအပေါ်လုံးအေးအေးလုံးအချိန်နည်းနေရစလုံးနဲ့တွေ့ကြုံစီပြီးဖြတ်စည်းမှုစ조사လိုက်တာဖြစ်ပါ रे ဒါပေမဲ့အရှိမဲ့ကြေးရွာရဲ့အရှိမဲ့ဓာပြန်တွေကတန်မှန်တန်တဲ့ခရိုရိုပြုတ်လောက်ထားခြင်းမဟုတ်ပါလွန်စွာမာကျောတဲ့တန်တမျိုးနဲ့တတ်တူတမျိုးတို့ကိုအချိုးကျပေါင်းစပ်ပြုတ်လောက်ထားတာဖြစ်ပါ रे ဒါကြောင့်မင်းရေကလက်ဝါရှင်အတွင်းဟာအရှိန်ကိုမြင့်တင်ပြီးမှလည်းဓာပြန်တို့ကမပြည့်စုံနိုင်ပေအရာမယွင်ရှိနေပါ रे မင်းရေကလက်ဝါရှင်ကလုံးစွာအံ့အားတင်သွားတယ်။ဒါအတူအဆက်လွန်တိုင်းပြည်သားရတုကိုတက်ကြွထားသူမို့မခံချိမခံတာလည်းဖြစ်ရပါတယ်။ဒါကြောင့်မင်းရေကလက်ဝါရှင်ကစိတ်မရှိနိုင်တော့ပါ။သူမကသူမရဲ့အတွင်းအားအရှင်ကိုထပ်မံမတိုးမြစ်တော့ပါ။ချက်ချင်းပဲသူမရဲ့ဘေးဒဏ်ကလေးထိုင်ကိုအပေါ်ကိုထိုးထောင်တက်အောင်ပြုလုပ်လိုက်ပါတယ်။ဒါကမင်းရေကလက်ဝါရှင်လို့အစစ်လုံးပညာရှင်တယောက်တည်းခက်ခဲတဲ့အရာတခုမဟုတ်ပါပရိသတ်များရှင်နောက်နေ့မှလည်းတိုင်းလောကရဲ့ဒဏ္ဍာရီအ
ပိုင်းဆက်ကိုထပ်မံတက်ဆက်ပေးသွားမှာဖြစ်ပါတယ်။အားပေးနာဆင်ခဲ့ကြတဲ့အတွက်ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်။